မင်္ဂလာပါ MNTS Blog မှာကြိုဆိုပါရစေ။ဒီနေ့မှာတော့ကွန်ပျူတာမှာ Telegram အသုံးပြုချင်တဲ့သူတွေအတွက် Install and Setup လုပ်တဲ့နည်းလေးကိုပြောပြပေးချင်ပါတယ်။အဲ့တော့အရင်ဆုံးကိုယ့်ရဲ့ဖုန်းထဲမှာ Telegram အကောင့်လေးဖွင့်ထားဖို့လိုအပ်ပါတယ်။ Telegram အကောင့်လေးမရှိသေးဘူးဆိုရင် Play Store မှာသွားပြီးတော့ Telegram Software လေး Install လုပ်ပြီးတော့ဖုန်းနံပါတ်တစ်ခုနဲ့အကောင့်လေးရင်ဖွင့်ထားလိုက်ပါ။ Okay အခုလိုမျိုးဖုန်းထဲမှာကို Telegram အကောင့်လေးဖွင့်ထားပြီးပြီဆိုရင်တော့ကျွန်တော်တို့ Computer ဘက်ကိုသွားလိုက်ပါမယ်။ Computer မှာကျွန်တော်တို့ဒီ Browser တစ်ခုခုကိုသွားလိုက်ပါ။သွားပြီးတော့ကျွန်တော် Google မှာ Telegram for PC ဆိုပြီးတော့ရိုက်လိုက်ပါ။Telegram for PC လို့ရလိုက်တာနဲ့အခုလိုမျိုးလေးကြာလာပါလိမ့်မယ်။အဲ့ဒီကြာလာတဲ့ link တွေထဲမှာကျွန်တော်တို့ဒီ desktop.telegram.org ဆိုတဲ့ထဲကိုသွားလိုက်ပါမယ်။သွားပြီးသားပြီဆိုရင်ကျွန်တော်တို့ဒီမှာ Telegram software လေးကွန်ပျူတာမှာ download လုပ်ဖို့ရာအတွက်ဒီမှာ get telegram for windows ဆိုပြီးတော့မှနေရာလေးရှိတယ်။အဲ့ကောင်လေးကို click တစ်ချက်နှိပ်လိုက်ပါ။ Okay ဒါဆိုလို့ရှိရင်သူက download လုပ်တာ complete ဖြစ်သွားပြီ။အဲ့ဒါဆိုရင်ကျွန်တော်ဒီနားလေးကိုနှိပ်မယ်ပြီးရင် open ကိုသွားပါမယ် open ကိုသွားပြီးတော့ဒီမှာ run ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါမယ် run ကိုနှိပ်ပြီးသွားပြီဆိုရင်ဒီမှာပေါ်လာတဲ့ website လေးကနေဆင်တိုင်းလေးတွေသွားလိုက်အောင်မယ် okay ပြီးရင်ဒီမှာ next ကိုနှိပ်မယ်ပြီးရင်ဒီမှာ next ကိုနှိပ်လိုက်ပါမယ်ပြီးရင် next ကိုထပ်နှိပ်ပါပြီးရင် install ဆိုတာလေးနှိပ်ပေးလိုက်ပါโอเคဒါဆိုလို့ရှိရင်သူကကွန်ပျူတာမှာဒီ Telegram software လေးကို install လုပ်ပေးသွားမှာဖြစ်ပါတယ်โอเคပြီးသွားရင်တော့ဒါကျွန်တော် fitness ကိုနှိပ်ပြီးတော့ဒီ Telegram software လေးကို launch လုပ်လိုက်ပါမယ်ဖွင့်လိုက်ပါမယ်ပြီးရင်ဒီလိုမျိုးလေးတက်လာပြီဆိုရင် stamp messaging ကိုနှိပ်ပါမယ်โอเคဒီနေထားလေးရပြီဆိုလို့ရှိရင်ဒီတိုင်းလေးခဏထားမယ်ပြီးရင်ကျွန်တော်တို့ phone ထဲက Telegram application လေးကိုဖွင့်လိုက်ပါဖွင့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာmenu ထဲကိုသွားပါမယ်သွားပြီးသွားရင်ဒီမှာ setting ဆိုတာရှိပါတယ်ဒီ setting ထဲကိုသွားပါမယ် setting ထဲကိုသွားပြီးရင်ကျွန်တော်တို့ဒီအောက်နားလေးကိုဆင်းလိုက်ပါအဲ့ဒီမှာကျွန်တော်တို့ဒီ device ဆိုတာလေးရှိပါမယ်အဲ့ဒီ device ထဲကိုနှိပ်ပြီးတော့ဝင်လိုက်ပါမယ် device ကိုဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ link လုပ်ဖို့ရာအတွက် link desktop device ဆိုပြီးတော့ပြောနေပါလိမ့်မယ်အခုဒီမှာ link desktop device ဆိုတဲ့နေရာလေးရှိရဲ့အဲ့ကောင်လေးကိုနှိပ်ပြီးတော့မှ computer က QR code လေးကို scan လုပ်ရမှာဖြစ်တယ် okay အဲ့တော့ကျွန်တော်တို့ဒီမှာ scan လုပ်ကြည့်မယ်သူ့ပေါ်မှာတစ်ချက်နှိပ်လိုက်မယ် okay ဒါဆိုလို့ရှိရင်ဒီမှာဒီ computer ကအကောင့်နဲ့ဒီဖုန်းနဲ့ Telegram အကောင့်နဲ့ချိတ်ဆက်သွားပြီဖြစ်တယ်ပြီးသွားရင်ကိုကဒီ two step ခံထားတဲ့ password ပေးထားတယ်ဆိုရင်အဲ့ဒီ password လေးကိုရိုက်ပေးလိုက်ပါတကယ်လို့ password မပေးထားဘူးဆိုတော့ဒီတိုင်းပဲချိတ်သွားပါလိမ့်မယ် okay ကျွန်တော်တို့ဒီမှာတော့ two step ခံထားတဲ့အတွက် two step ခံထားတဲ့ password လေးရိုက်ပေးဖို့လိုပါတယ်အဲ့ password လေးကိုကျွန်တော်ရိုက်လိုက်ပါမယ်ပြီးရင် set mask ဆိုတာကိုနှိပ်ပေးလိုက်ပါမယ် okay ဒါဆိုလို့ရှိရင်ဒါကျွန်တော်တို့ကွန်ပျူတာဘက်မှာ Telegram တုံးလို့ရသွားပြီပဲဖြစ်ပါတယ်။ Okay ပါဒီနီလန်လေးကတော့ကွန်ပျူတာမှာ Telegram အသုံးပြုချင်တဲ့သူတွေအတွက်ဒါကကျွန်တော်တို့လောက်ဆောင်ရမယ်နီလန်လေးပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။